Hi, BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာကျွန်တော်ရဲ့ဘစ်ဘော့စ်ရေရှင်းချန်နယ်နေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့စက်တင်ဘာလ16ရက်ညပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော် ကူရပိုင်းမှာပေါ့နော်သတင်းဒီ YouTube မှာပေါ့နော်သတင်းတစ်ခုပြတ်တယ်ရှိတယ်အဲ့ဒါဘာလဲဆိုတော့စစ်မှုထမ်းဥပဒေကိုဖျက်သိမ်းလိုက်ပြီဆိုပြီးပေါ့နော်သတင်းအတုတွေရှောက်လွှင့်နေတာပေါ့နော်အဲ့ဒီဟာသတင်းအမှားဖြစ်တဲ့အကြောင်းကိုမက်ဆီမှာတင်ဆက်ထားတဲ့သတင်းအတုလေးကျွန်တော်ခဏလောက်ပြပေးချင်ပါတယ်နော်ပြပေးမှုကြောင့်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုဖျက်သိမ်းလိုက်တဲ့
တွင်ဖော်ပြထားပါတယ်။အဲဒီရုပ်သံဖိုင်ကို2ရက်အတွင်းကြိုင်းတင်တဲ့သူ3000ကျော်ရှိနေပြီးပြန်လည်မျှဝေမှု6000ကျော်ရှိနေပြီဖြစ်ပါတယ်။မှတ်ချက်တွေမှာလည်းတရင်မှန်လားမှားလားလို့မေးမြန်းနေသူတွေရှိတယ်လို့တရင်ကောင်းမဲ့တကယ်ဖြစ်ပါစီဆိုတာတွေကိုမှတ်ချက်ဖြူထားကြပါတယ်။ဒီတရင်ဟာ TikTok အပြင် Facebook မှာလည်းပြန့်နှံ့လာပါတယ်။နိုင်ငံတကာပြားပေးမှုတွေကြောင့်စစ်ကောင်စီကစစ်မှုထမ်းဥပဒေကိုဖျက်သိမ်းလိုက်တယ်ဆိုတာဟာတကယ်တော့မှားယွင်းနေပါတယ်။ဒီလိုစစ်မှုထမ်းဥပဒေကိုဖျက်သိမ်းတယ်လို့စစ်ကောင်စီကတရားဝင်ကြေညာတာမရှိသလိုစစ်ကောင်စီလက်အောက်ခံရုပ်မြင့်သံကြားဌာနတွေဖြစ်တဲ့ MRTV မြဝတီစတဲ့ဌာနတွေနဲ့သတင်းစာတွေမှာလည်းဒီအကြောင်းကိုထည့်သွင်းဖော်ပြတာမရှိပါဘူးစစ်ကောင်စီကစစ်မှုထမ်းဥပဒေကိုဖေဖော်ဝါရီလ10ရက်နေ့မှာအတည်ပြုအသက်သွင်းခဲ့ပြီးဧပြီလကစလို့စစ်မှုထမ်းတင်တဲ့အပတ်စဉ်တစ်ကိုစတင်ဖွင့်လှစ်ခဲ့ပါတယ်စက်တင်ဘာ9ရက်နေ့မှာတော့စစ်မှုထမ်းတင်တဲ့အပတ်စဉ်5ထိရောက်ရှိလာပြီးဖြစ်ပါတယ်ဒီအကြောင်းကိုစစ်ကောင်စီရဲ့လက်အောက်ခံမီဒီယာတွေအပါအဝင်စစ်ကောင်စီရဲ့သတင်းပြန်ကြားရေးဝန်ကြီးဌာနကလည်းသတင်းထုတ်ပြန်ထားပါတယ်စစ်မှုထမ်းတင်တဲ့အပတ်စဉ်5ထိရောက်ရှိလာတဲ့အကြောင်းကိုလွတ်လပ်ပြီးအမိခိုကင်းတဲ့သတင်းဌာနတွေမှာလည်းသတင်းဖော်ပြထားကြပါတယ်စစ်မှုထမ်းဥပဒေဖျက်သိမ်းလိုက်တဲ့ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးဘယ်သတင်းဌာနမှမှသတင်းဖော်ပြထားတာမရှိပါဘူးကဲနော်အဲ့တော့စစ်မှုထမ်းဥပဒေဖျက်သိမ်းဆိုတဲ့သတင်းတူရတယ်တော်တော်လေးကိုပြန်နေတွေ့ရမှာနော်တော်တော်များ share နေရလဲတွေ့ရမှာနော်ဒီမှာဆိုကြည့်ရလို့တော်တော်များရမှာနော်ကဲသတင်းမှားပါတဲ့အဲ့တော့ဒီစစ်မှုထမ်းဥပဒေကတော့တို့ရုပ်သိမ်းမှာတော့မဟုတ်ဘူးနော်ထပ်ပြီးတော့ဒီသူတို့အမတ်စင်၅အတွက်ဆက်ပြီးတော့စူးစမ်းလုပ်ဆောင်တယ်လေတွေ့ရပါတော့အဲ့တော့ဒီနေ့ထဲမှာသူတို့ကတော့ဒီစစ်မှုထမ်းလူသစ်ပေါ့နော်9000တိစူးစမ်းမယ်လို့သူတို့ပြောထားတဲ့အတိုင်းပဲဆက်ပြီးတော့စူးစမ်းနေတာဖြစ်ပါတယ်ကျွန်တော်နိုင်ငံမှာနှစ်ပေါင်းမြောက်များစွာမှာဒီနှစ်ပိုင်း25နှစ်မှာနောက်ပိုင်းမှာရာသီဥတုဘေးအနေနဲ့ကတော်တော်လေးကိုဆဆူဝါကြာရောက်လာတော့အားလုံးမြင်ရမှာဖြစ်မှာဒါတွေအားလုံးဘာကြောင့်ဖြစ်လဲဆိုရင်အားလုံးလက်သိပါတယ်သုံးမကြတဲ့အစိုးရနှစ်ပေါင်း90လောက်အုပ်ချုပ်ခဲ့တဲ့တစ်တေကိုခုတ်ချင်တယ်လို့ခုတ်တယ်တဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးဆိုတာဘာမှမရှိဘူးလှုပ်ချင်တယ်လို့လှုပ်လာတဲ့အနေမှာအခုလိုရမဲတင်းတို့တို့မြန်မာနိုင်ငံအလေပိုင်းနေရာတွေမိုးကွယ်ရက်လို့ခေါ်တဲ့အလေပိုင်းနေရာတွေအခုလိုမျိုးရေကြီးတယ်မြေပြိုတာတွေဖြစ်လာအခုဆိုရင်တော်တော်စိတ်မကောင်းကျွန်တော်တို့လွန်ခဲ့တဲ့2ရက်လောက်ထက်ကျွန်တော်ဒီဟာကိုလုပ်ဖို့တော့ကျွန်တော်တို့စီစဉ်နေတယ်ဒါပေမဲ့လည်းကျွန်တော်တို့တချို့ဟာလေးတွေလုပ်ပြီးပါတယ်ဗီဒီယိုဖိုင်ရိုက်ဖို့ကကျွန်တော်တို့ကမအားကျွန်တော်မအားတဲ့အတွက်မရိုက်ဖြစ်တာ။အဲ့တော့ကျွန်တော်တို့နိုင်ငံဘယ်လိုပဲဖြစ်ဖြစ်ပြည်သူမှပြည်သူတို့ဆိုပြီးတွားနေရတဲ့နိုင်ငံ။ဟုတ်တယ်။ဆိုရဆိုရလည်းအခုလက်ရှိအနာသိန်းတာကောင်းနေရတယ်ဘယ်နေရာမှာအကူလို့ရတာပေါ့။အဲ့တော့ကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့အတိအကျကျွန်တော်တို့တာဝန်ရှိတယ်လို့ကျွန်တော်တို့ထင်တယ်ပြည်သူမှပြည်သူတို့အစီအစဉ်ကျွန်တော်တို့လို့နိုင်ငံရဲ့ချာရောက်နေတဲ့လူတွေမှာတာဝန်အများကြီးရှိတယ်လို့ကျွန်တော်မြင်ပါတယ်။အဲ့လိုပဲကျွန်တော်နိုင်ငံရဲ့ချာရောက်နေတဲ့လူတွေတာဝန်ချေကြပါတယ်အခုဆိုတဲ့အများကြီးလှူဒန်းနေကြပါတယ်။အဲ့လိုပဲကျွန်တော်တို့ကိုယုံကြည်မှုနဲ့လူတန်းကျင်လေဆိုရင်ကျွန်တော်အခုဒီမှာကျွန်တော်ဖုန်းနံပါတ် WhatsApp နံပါတ်လေးကျွန်တော်တင်ထားပေးပါမယ်အဲ့ WhatsApp နံပါတ်အစင်လက်ထူနိုင်ပါတယ်လူရရှိတဲ့အဟာတွေကိုလည်းကျွန်တော်တို့ CSP အမှန်တရားဘတ်တော်သားများ news ဒီဂီတနဲ့ကျွန်တော်တို့တော်လိုင်းကြီးကိုဒီနေ့အထိစတဲ့လုပ်နေတဲ့ Just CSP အဖွဲ့နဲ့နေနောက်တစ်ခါမှကျွန်တော်တို့ရဲ့အမှန်တရားမျက်နှာသူများအဖွဲ့ကကိုဘူအောင်လို့နဲ့အဲ့လိုမျိုးကျွန်တော်တို့အဲ့နှစ်ဖွဲ့နဲ့ပူးပေါင်းပြီးတော့ကျွန်တော်လှူဒန်းသွားပါမယ်။အဲ့အတွက်ကျွန်တော်တို့စီမားလှူဒန်းခြင်းတဲ့သူရှိပါကကျွန်တော်စီမားပါဗောနော်။အခုလိုချိန်ကြာကြာလှူဒန်းလို့တဲ့စီတွေယုံကြည်စွာနဲ့လှူဒန်းခြင်းပါတဲ့ဆိုပါကကျွန်တော်အခုဒီမှာရေးတာပြီးတဲ့ WhatsApp နံပါတ်ကိုကျွန်တော်တို့အချိန်မျိုးဆက်သွယ်လိုက်ပါ။ကျွန်တော်တို့တွေအားလုံးကဘလို့ပဲဖြစ်ဖြစ်ကျွန်တော်နိုင်ငံကြီးဖြစ်နေကျွန်တော်တို့အားလုံးလက်မနေပဲပါဝင်ရမှာကျွန်တော်နိုင်ငံရဲ့ချမ်းမှာကျွန်တော်တို့ဒီနေနေတဲ့လူတွေအနေနဲ့ပို့ပြီးတော့ပါဝင်ပေးကြပါလုတ်ပေးချပါကျွန်တော်နိုင်ငံကကျွန်တော်ပြည်သူကနေပြည်သူတို့ကဲရတဲ့နိုင်ငံပါဘသူကမအားကိုလို့မရတဲ့နိုင်ငံဖြစ်ပါတယ်အဲ့ဒါကြောင့်မလို့အားလုံးပေါ့ဗျာအကုန်လုံးမဲဆောက်ဖက်မှာရေကြီးတဲ့ကိစ္စတွေကတော့ထိုင်းကလူတွေလုံးမယ်ကျွန်တော်တို့ကတော့အထီးကတော့ကျွန်တော်မြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့ကိစ္စတွေကိုတိုက်ရိုက်လှူဒန်းသွားမှာဖြစ်ပါတယ်အဲ့အထွတ်ရေပြီးလှူဒန်းခြင်းနဲ့မိတ်ဆွေများကျွန်တော်ဒီမှာကျွန်တော်တင်လာတဲ့ WhatsApp မှာ WhatsApp နံပါတ်လေးတိုင်းကျွန်တော်ဆက်သွယ်လိုက်
ဆက်သွယ်ပြီးပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီ video file ကိုရိုက်ရတာနောက်ကျတဲ့အတွက်လည်းကျွန်တော်အနုညွတ်တောင်းပန်ပါတယ်ကဲဒါတော့မလေးရှားကိုပို့ပေါ့နော်အဲဒီလူချင်းတွေဆိုသူဆက်သွယ်လို့ရပါတယ်နော်ဒီရေဘေးကိစ္စတွေကိုညီဖို့သူတို့ဆွေးနွေးတဲ့ပုံစံနေကြဖြစ်ပါတယ်နော်တင်ကတော့ရန်ကုန်လေးစိတ်မှာအစ်စ်ဆေးမရှိဒီပါထွက်ခွင့်ရဖို့အတွက် VMB စာပေရမယ်လို့ပြောပြီးငွေရင်းလဲမှုတွေဖြစ်ပွားနေမှာလေးစိတ်ဝန်ထမ်းတွေနဲ့ရဲတွေပါပါဝင်ပတ်သက်နေတယ်လို့အဲ့ဒီ VMB စာပေအတွက်ငွေကျပ်350အထိပေါက်ဈေးရှိတယ်တမျိုးတမျိုးနော်လေးလာတယ်ခင်ဗျာသူလူငယ်တချို့ကရန်ကုန်ခေတ်တွေကိုပြောပါတယ်အကျန်းဖတ်စစ်ကောင်စီကရန်ကုန်လေးစိတ်မှာအလဲပတ်နိုင်ငံကူးလက်မှတ်နဲ့ပြည်ပထွက်အလုပ်လုပ်မဲ့လူငယ်တွေကိုတားဆီးပိတ်ပင်မှုတွေတောက်လျှောက်လုပ်နေရမှာရန်ကုန်လေးစိတ်ကနေပြည်ပထွက်ခွင့်မရပဲလှည့်ပြန်နေရတဲ့လူငယ်တွေများလာပြီးတဲ့နောက်ပိုင်းအခုလို VMB စာပေရမယ်ဆိုတဲ့ငွေလိမ်မှုတွေဖြစ်ပွားလာတာလို့သိရပါတယ်အဲ့ဒီငွေလိမ်မှုတွေဒက်ကစင်ကာပူမလေးဒူဘိုင်းသွားမဲ့လူငယ်တွေအလိမ်ခံရတာများပြီးလက်ရှိအေဂျင့်တွေကလေးစိတ်ကရဲတွေနဲ့ချိတ်ဆက်ပြီးတော့လူငယ်တွေပြည်ပထွက်ခွင့်ရအောင်လုပ်နေရတာဖြစ်တယ်လို့လည်းသိရတယ်လို့အဲ့ဒီမှာတချို့လူငယ်တွေကတော့လမ်းကြောင်းတကယ်မပိုင်တဲ့သူတွေနဲ့အလိမ်မိပြီးပတ်စံပေးထားတာတော့လေစိတ်ကနေထွက်ခွေမရပဲလှည့်ပြန်ခဲ့ရတာတွေရှိနေတဲ့အပြင်အဲ့ဒီမှာ UAE နဲ့ဒူဘိုင်းကတော့အမျိုးသမီးအမျိုးသား180လောက်ကလေစိတ်ကနေထွက်ခွေမရပဲလှည့်ပြန်နေရပြီးနေတာမဟုတ်နော်ဆက်ကလည်းသူတို့ဟာသူတို့ VIP စာပေနဲ့အချိတ်ဆက်လုပ်ပြီးငွေပေးထားတဲ့သူတွေပဲလွတ်သွားတာဖြစ်တယ်လို့အရှိအလဲပိုင်းနိုင်ငံတွေကိုသွားဖို့အတွက်ဝန်ဆောင်မှုပေးနေတဲ့ခီးသွား agency ပိုင်းရှင်တို့ကပြောထားပါတယ်လက်ရှိမှာတော့ရန်ကုန်လေစိတ်ကလေစိတ်ရဲတွေနဲ့လောက်ကတွေကိုချိတ်ဆက်ထားတဲ့အဲ့ဒီ VIP service ဟာငွေကျပ်350အထိဈေးပေါက်နေပြီ။အဲ့ဒီ VIP service ကိုလူတိုင်းမရနိုင်ပဲစစ်အုပ်စုနဲ့နှိစက်တဲ့သူတွေကသာလုတ်ကန်ကြတာဖြစ်တဲ့အတွက်အဲ့ဒီ service ကိုလိုချင်ရင်စစ်အုပ်စုနဲ့နှိစက်တဲ့သူတွေကိုချိတ်ဆက်ပြီးမှရယူနိုင်တဲ့အခြေအနေဖြစ်နေတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲနောက်ထပ်တစ်ပုဒ်နော်။တစ်ပတ်မှာတော့အကျံဖတ်စကောင်စီကစစ်မှုထမ်းဤဥပဒေထုတ်ပြန်ကြေညာပြီးပါကစစ်မှုထမ်းမှုအကျုံးဝင်တဲ့လူငယ်တွေအားလုံးနိုင်ငံကူးလက်မှတ်လျှောက်ထားတာနဲ့ပြပထွက်ခွာတာတွေအတွက်သူတို့ရဲ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ကနေထုတ်ပေးတဲ့စာကိုတင်ပြရတော့မှာဖြစ်တယ်လို့နေပြီးတော့စစ်တပ်သတင်းရင်းမြစ်ကရန်ကုန်ခေတ်တက်ကိုပြောပါတယ်လက်ရှိမှာအကျံဖတ်စကောင်စီကအဲ့ဒီစစ်မှုထမ်းဥပဒေကိုအပြန်အလှန်သုံးသပ်မှုတွေလုပ်နေပြီးမကြခင်ထုတ်ပြန်ကြေညာဖို့ရှိနေတယ်လို့လည်းဆိုပါတယ်အဲ့ဒီစစ်မှုထမ်းဤဥပဒေကိုထုတ်ပြန်ပြီးရင်တော့စစ်မှုထမ်းမှုအကျုံးဝင်တဲ့အမျိုးသားရော့အမျိုးသမီးရော့လူငယ်တွေအားလုံးဟာနှစ်နှစ်မဖြစ်မနေစစ်မှုထမ်းရမှာဖြစ်တဲ့အပြင်အဲ့ဒီလိုစစ်မှုထမ်းပြီးမှအဲ့ဒီကနေထုတ်ပေးလိုက်တဲ့လက်မှတ်နဲ့ပြပထွက်တာတို့နိုင်ငံကူးလက်မှတ်လောက်တာတို့ကိုရှောက်ထားလို့ရမှာဖြစ်တယ်လို့လည်းနေပြီးတော့စစ်တပ်သတင်းရေးမြစ်ကပြောထားပါလိမ့်ကဲဒီမျိုးစုံကိုရေးနေတော့စစ်မှုမထမ်းခင်နိုင်ငံသားထွက်ပြီးပညာသင်တာတို့ပြပထွက်ဖို့နိုင်ငံကူးလက်မှတ်ရှောက်ထားကြင်တာတို့ဆိုရင်တော့စစ်ကောင်စီကဖွဲ့ထားတဲ့စစ်မှုထမ်းစင်ခေါ်ရေးဗဟိုအဖွဲ့ရဲ့ထောက်ခံချက်ယူရတော့မှာဖြစ်ပြီးအဲ့ဒါတွေပါသူတို့ထုတ်ပြန်မဲ့စစ်မှုထမ်းဤဥပဒေမှာအကုန်ပါလာမှာဖြစ်တဲ့အပြင်အဲ့ဒီဥပဒေပြဋ္ဌာန်းဖို့စစ်ကောင်စီရုံးရဲ့အတီးပြုချက်ကိုသာစောင့်နေတဲ့အဆင့်ကိုရောက်နေပြီဖြစ်တဲ့အတွက်မကြမီပြဋ္ဌာန်းတော့မှာဖြစ်တယ်လို့လဲနေပြည်တော်စစ်တပ်သတင်းရင်းမြစ်ကပြောထားပါတယ်ခင်ဗျာ။ကဲနော်တမျိုးပြီးတမျိုးကိုနော်အကျင့်ရုပ်နေတော့ဗျနော်ဒီစစ်ကောင်စီကတော့နောက်ထပ်သတင်းသဘုတ်နေရတာကျွန်တော်ရခိုင်ပြည်သတင်းလေးကြည့်အောင်နော်ဒီကြောက်ဖြူမှာဗျနော်ဒီဆရာဝန်တွေမရှိတော့ဗျနော်ဆရာဝန်တွေကပြောင်းတင်ပြီးပြောင်းသွားကြပြီဗျနော်အဲ့တော့ဆေးဝန်တွေမှာဆရာဝန်မရှိတဲ့ဒီသူတို့ရဲ့ကြောက်ဖြူမြို့နယ်ရဲ့အခက်အခဲလေးတွေပြောထားတဲ့သတင်းလေးရဲ့တခြားရခိုင်သတင်းလေးကျွန်တော်ပါပြီးနားထောင်ကြည့်လာနော်အနေနဲ့ကြောက်ဖြူမြို့မှာဆေးရုံကြီးအတွင်းတာဝန်ကျနေတဲ့ဆရာဝန်ကြီးတချို့ဟာအပြောင်းတင်ပြီးတော့ပြောင်းရွှေ့သွားကြတာကြောင့်ကျန်းမာရေးမကောင်းသူတွေအခက်အခဲဖြစ်နေကြတယ်လို့သိရပါတယ်ကြောက်ဖြူဆေးရုံကတာဖွားမီရဲ့အထူးကုဦးနောက်နဲ့အာယုံကျော်ဆရာဝန်နားနှာခေါင်းလေးချောင်းဆရာဝန်နဲ့ခလေးအထုကုဆရာဝန်တို့ဟာအပြောင်းတင်ပြီးတော့ပြီးခဲ့တဲ့ဇူလိုင်လလောက်ကစတင်ပြီးပြောင်းရွှေ့သွားကြတာဖြစ်တဲ့အတွက်လက်ရှိမှာကြောက်ဖြူဒေသခံတွေကျန်းမာရေးအတွက်စိုးရင်ပူပန်နေကြရတာဖြစ်ပါတယ်။ဆေးခန်းသွားရမှာအိုဂျီဆရာဝန်ကြီးကပြောင်းသွားတာကြောင့်သူ့လက်ထောက်နဲ့ပဲပြသနေရတယ်လို့ခွင့်စိတ်ရမယ့်ကိစ္စတွေဆိုလို့ရှိရင်လေဆရာဝန်ကြီးတွေမရှိတော့တာကြောင့်စိုးရင်စရာဖြစ်နေရတယ်လို့ကြောက်ဖြူမျိုးခံအမျိုးသမီးတယောက်ကပြောပါတယ်ကျောက်ပြုံမျိုးမှာအရခတက်တော်အေးအေးနဲ့စစ်ကောင်စီတို့ဟာစီရင်တင်းမာနေပြီးတော့ဆရာဝန်တွေကိုပါစစ်ကောင်စီကစောင့်ကြည့်တာတွေရှိနေလို့ရန်ကုန်ကိုပြောင်းရွှေ့ခွင့်တွေတင်ပြီးပြောင်းရွှေ့သွားကြတာဖြစ်တယ်လို့သိရပါတယ်ရှင်။ကွမ်းမြူနယ်ကျင်းကလေးမျိုးအနေနဲ့ကန်းကောတောင်ကြီးရွာကဖမ်းဆီးခံထားရတဲ့ရှင်းလူငယ်၃ယောက်ဟာအခုအချိန်အထိအဆက်အသွယ်မရဘဲပျောက်ဆုံးနေတယ်လို့သိရပါတယ်။ဖမ်းဆီးခံရသူတွေကတော့မောင်သက်စန်းထက်သူရဲ့ညီအကိုတော်ဆက်သူမောင်ထူထူဆန်းနဲ့မောင်လင်းလင်းဆန်းတို့ဖြစ်ကြပြီးတော့သူတို့တွေဟာအသက်16နှစ်ဝန်းကျင်အရွယ်တွေသာရှိသေးတယ်လို့ဒေသခံတယောက်ကပြောပါရယ်လူငယ်3ယောက်ဟာစက်တင်ဘာလ6ရက်နေ့ည8နာရီလောက်ကကန်းကောတောင်ကြီးရွာကထွက်ပြေးတိမ်းရှောင်စင်းမှာ
ကျေးရွာအတွင်းစစ်ကောင်စီတပ်ကဖမ်းဆီးတာကိုခံခဲ့ရတာဖြစ်ပါတယ်။သူတို့၃ယောက်ကိုဖမ်းဆီးပြီးတဲ့နောက်ကလပြင်းကျေးရွာကနေတဆင့်ကွာမြို့အခြေစိုက်တယင်းကိုယူဆောင်သွားတယ်လို့သိရပေမဲ့လေဒီတယင်းမှာထိန်းသိမ်းထားတယ်ဆိုတာကိုတော့မသိရသေးဘူးလို့သူတို့နဲ့နှီးဆက်သူတယောက်ကပြောပါတယ်။ဂန်းကော်တောင်ရွာကိုစစ်ကောင်စီကဝိုင်းပြီးနေရာယူထားကတရားလုံးကိုလည်းပိတ်ဆို့ပြီးတော့လူငယ်တွေကိုဖမ်းဆီးတာတွေလုပ်ဆောင်နေတာဖြစ်ပါတယ်။အေယဝတီဘက်ကပြည်သူ့ရဲ့ပြည်သူ့ခွင့်တွေကိုကန့်သတ်ထားတာကြောင့်ကွာမြို့နယ်မှာစားနေရိတ်ခါနဲ့စီးဝါတွေပြက်လက်နေပြီးအခက်အခဲဖြစ်နေကြရတယ်လို့ဒေသခံတွေကပြောပါရယ်။အရင်လကတည်းကပြည်သူ့ပြည်သူ့ခွင့်တွေကန့်သတ်ထားရကနေစက်တင်ဘာလ15ရက်နေ့မှာအေယဝတီကွာကြားကဗေဒဂိတ်ကနေစစ်ကောင်စီအနေနဲ့လူကောကုန်ပစ္စည်းတွေကိုပါဖျက်ဆီးခွင့်တွေမပေးတော့တာကြောင့်ပို့ပြီးအခက်အခဲဖြစ်လာနေကြတာပါ။အခုလိုပိတ်ပင်လိုက်တာကြောင့်ကွာဒေသခံတွေဖန်နဲ့စားတော့ကုန်တွေဝင်မရတော့တဲ့အတွက်အငယ်ပေးနဲ့ကြုံတွေ့ရနိုင်တယ်လို့ဒေသခံတွေကပြောကြပါရယ်။ကွာမျိုးနေဟာလေယာလုံငန်းလွတ်ကင်သူနေပါပြီးတော့ဖန်အတွက်အေယဝတီတိုင်းကိုသာနှိခွန်နေကြရတာဖြစ်ပါရယ်။ကဲဒါတော့နော်ဒီရခိုင်ပြည်သတင်းလေးပဲဖြစ်ပါတယ်နော်။အဲ့တော့ဒီကြောက်ဖြူမျိုးနေမှာတော့ဒီဆောင်းဝင်မရှိလို့တော်တော်လေးဒုက္ခရောက်နေအခြေအနေဖြစ်ပါတယ်နော်။ဒီသူတွေရဲ့ဒုက္ခလည်းမလွယ်ပါဘူးနော်။စစ်ကပ်ဘေးရေကပ်ဘေးနဲ့စုံပေါ့နော်။ကာနစီလာတယ်အရှိရတနေရာမှာဒစည်းကတင်းကတိုက်ခါတာနောက်ဆုံးတနေရာမှာဒစည်းထက်နေမှကြတော့အဲ့ဒီဒစည်းလမ်းမှာတစီကကိုကားရဲ့နောက်ဘေးကိုဝင်ကျုံးလိုက်တယ်မျက်နှာဆိုင်တက်တာဘေးနေအကုန်ကျေမှုတ်ပြီးတော့ချက်ကျိုးရတယ်လေးတွေကျိုးရတယ်အခုပလိန်ဟုံးရောက်နေပြီနော်လမ်းဘေးကတထေးရဲ့ CCTV တွေရထားပြီကိုဘက်ကကိုလမ်းအတိုင်းကိုလာတာတစီဖူးကြီးကမှားတာမူးပြီးတော့ဝင်လာတာအဲ့တော့ကျွန်တော်လှုပ်နေတာအလုံးနေရာတိုင်းကိုကျွန်တော်ချမပြဘူး။ဘာဖြစ်လို့လဲ။ဟိုပြတဲ့အရာတွေပြတယ်။ဒါတွေဒါတွေလှုပ်နေပါတယ်။ဒီလိုဒီလိုလှုပ်နေပါတယ်။ပြတဲ့အရာတွေပြတယ်။ဒါပေမဲ့ခုနကပြောတယ်လို့ပေါ့။ကျွန်တော်တို့တွေကပျော်လို့လှုပ်နေတာမဟုတ်ဘူး။ဟုတ်တယ်။အခုမနက်ကလည်းမနက်7နာရီတည်းကထွက်ပြီးရိတ်ခါလိုက်စုတာညနေ6နာရီတည်းတော့ခေါက်ဆွဲကြော်ကလေးတပူဝဲလိုက်ခေါက်ဆွဲကြော်တဝက်စားတယ်။စားနိုင်နေမရှိတော့။နော်။အခုဒီညတည်းမှာပဲလို့ဒပလင်းနဲ့မဟုတ်တခုနဲ့စားတယ်ကျွန်တော်အလုပ်ကျွန်တော်လုပ်တဲ့အချိန်ဆိုရင်လေညနေ9နာရီတင်းကျွန်တော်ဆိုင်မှာကျွန်တော်အရေးပလင်းထောင်လာလိုက်9နာရီမှာကျွန်တော်ဆိုင်ပိတ်တာကျွန်တော်ရှိကျွန်တော်လက်ကြိုက်တယ်လို့နေလို့ရတယ်နော်ဒါပေမဲ့အခုတော်လှန်ရေးလုပ်တယ်အိုးတိုက်ခိုက်ကြတာတိုက်ခိုက်ကြတာမျိုးစုံပဲနော်ကျွန်တော်လှုပ်ချင်လို့လုပ်နေတာမဟုတ်ပါဘူးမတရားပြုတ်ကျင့်နေတဲ့အရာဒီခွေးသားတွေကို나ကြီးတဲ့စိတ်မခံကျင်တဲ့စိတ်ကိုတိုင်းပြည်ကိုသူများတိုင်းပြည်ကိုဖြစ်စေခြင်းနဲ့စိတ်နဲ့ပဲကျွန်တော်တော်လှန်ရေးလုပ်တာเนาะဟိုဘက်အချမ်းတိုက်ခိုက်တာကိုအာယုံနဲ့မလာဘူးရှင်းရှင်းပြောရင်ဒါတော့တီးပြီးသားသူတို့ကရန်သူဖြစ်တဲ့အတွက်ဒါပေမဲ့ကိုဘက်ကလိုလိုဘာလိုလိုအဲ့လိုအယောင်ဆောင်ကူးတက်တဲ့နဲ့ကြုံလာရင်တော်တော်ကျွန်တော်စိတ်ကုန်တယ်လှုပ်ချင်စိတ်ကုန်တယ်เนาะစိတ်ကုန်တယ်လှုပ်ချင်စိတ်ကုန်တယ်နော်အိုတိုင်းရစီဝိုင်းတရက်လို့တချို့ကမြင်ထားတဲ့လူတွေကြောက်လဲသူများတွေပြောတာကိုခံရတာနော်စိတ်ပြတ်တဲ့အထဲမှာနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့လူမျိုးတွေကစီလုံးချင်းဆိုတဲ့အရာကိုအာယုံမလာဘူးမလိုချင်ဘူးတယောက်ကောင်းစားဝိုင်းရင်တယောက်မနာလို့တယောက်ကနေရရရင်တယောက်ကမချင်တတ်ဘူးနော်အဲ့တော့ဟုတ်တယ်နော်အခုကျွန်တော်တော်လိုင်းကြီးလုပ်တယ်တော်လိုင်းကြီးမလုပ်ခင်ကကျွန်တော်ကိုလူတရောင်းမတည်ဘူးနော်တော်လှန်ရေးလုပ်တယ်လူတိလာတယ်အဲ့ဒီပုံမှာကျွန်တော်တာယာတက်မှတ်မှုနဲ့ဘာမှမရှိဘူးရှင်းပြောရင်ကျွန်တော်ကအချိန်တန်ကျွန်တော်စီးပွားကျွန်တော်လုပ်ပြီးကျွန်တော်အလုပ်ကိုကျွန်တော်နေပါကျွန်တော်ရဲ့ life style ကိုတည်းကကျွန်တော်ကဟိုပေါ့ပေါ့ပါလွတ်လွတ်လပ်လပ်နေတတ်တဲ့လူမလုပ်တဲ့လူတယောက်ကိုကျွန်တော်တို့မင်းဘာကြောင့်မလုပ်လဲအမြင်မတူလို့ရန်တူဘယ်တော့မှတက်မှတ်မှာမဟုတ်ဘူးအမြင်မတူလို့ရန်တူတက်မှတ်တယ်မှာကိုစီမပါဘူးဒါပေမဲ့ဘာကြောင့်တော်လှန်ရေးလုပ်တင်နေဆိုတာကိုတော့ကျွန်တော်တို့ဟောပြောတယ်စီယုံတယ်ဒါပုဝင်လင်းပြောတယ်အမှန်တရားပေါ်မှာအခြေခံပြီးစီယုံတယ်မဟုတ်တာကိုလည်းအဟုတ်လို့ပြီးမပြောဘူးเนาะဒါကျွန်တော်နဲ့ပတ်သက်တဲ့အတိုင်းဝိုင်းမေးကြည့်ပါဒါပေမဲ့တခါကြီးကြလို့ရှိရင်အဲ့လိုမျိုးတိုက်ခိုက်မှုတွေကတစ်ဖက်ကရန်သူရဲ့တိုက်ခိုက်မှုဟိုခံရတာကအေးစစ်စစ်ပြုံးပြုံးလေးတုတ်ပြန်နိုင်တယ်အဲ့ကိုယ့်ဘက်ဘာဆိုတဲ့လူပေါ့เนาะခံရလာလို့ရှိရင်ကျွန်တော်တော်တော်စိတ်ပြက်တယ်ယွန်းနဲ့ယွန်းတယ်တားယွန်းတယ်ကျွန်တော်အကောင်းပြောတာဘာဖြစ်လို့လဲတော်နိုင်မို့စိတ်သက်ကကျွန်တော်တို့ကလေလူတယောက်ကိုသေလောက်အောင်မုန်းနေပါစေကျွန်တော်ရဲ့ရန်သူကြီးဖြစ်နေပါစေဒါမဲ့အဲ့ဒီတူဟာတော်လှန်ရေးကိုအကျိုးပြုတ်နေတဲ့လူတယောက်ဆိုရင်ကျွန်တော်အဲ့ဒီလူရဲ့အတက်ကိုအတက်နဲ့ယင်ပြီးကာကွယ်တင်ကာကွယ်ပေးလိုက်။ဘာဖြစ်လို့လဲ။ဒီလူဟာတော်လှန်ရေးအတွက်အတုံးဝင်တဲ့လူဖြစ်နေတဲ့အတွက်ကျွန်တော်ဟာတော်လှန်ရေးပေါ်ဘဝနဲ့ယင်ပြီးတော့
ဖြစ်တဲ့လူတွေอ่ะเนาะဒါမှမဟုတ်တော်လိုင်းလှုပ်တယ်ဆိုတဲ့ဒူတွေတချို့တလေတော်လိုင်းလှုပ်တဲ့လူချင်းထနင်းတယ်ထိုးကြွေးတယ်တော်လိုင်းလှုပ်တဲ့လူကိုအခြားတယောက်ကတိုက်ခိုက်နေပျော်တယ်ဝမ်းတာတယ်ဒီကောင်မရှိရင်ငါတို့နေရာရမယ်ဟမ်ထိုင်းနိုင်ငံမှာငစီကဘာမို့လို့လဲဒီကောင်နဲ့ပျော်ရမယ်ဟုတ်လားကျေးဇူးတင်ပါတယ်ကဲဒါတော့ကိုစီရေဖွဲ့စကားလေးပေါ့နော်အဲ့တော့ချင်းချင်းတိုက်ခိုက်တဲ့ကိစ္စလည်းတော်တော်လေးဟူရပိုင်မှာဖြစ်လာပါတော့အဲ့တော့ချင်းချင်းတိုက်ခိုက်တဲ့ဟာလည်းဟုတ်တယ်လို့စစ်ကောင်စီကတမင်ပေါ့နော်သူတို့ပလန်တွေချပြီးမှဒီထောက်ပို့တွေပေါ့နော်ထိုးခွဲနေတဲ့ကိစ္စလည်းတော်တော်ချင်းချင်းမပေါ့ဖြစ်နေတယ်ဆိုတော့သိရပါတော့အဲ့တော့ကျွန်တော်တို့ဒီထောက်ပို့တွေပေါ်မှာလည်းဒီအားပေးပြီးတော့ပေါ့နော်သူတို့လောက်ဆောင်နေတဲ့အရာပေါ်မှာကျွန်တော်အားပေးဖို့လိုပါတယ်နော်ကဲနောက်ထပ်သတင်းတစ်ပုဒ်ကတော့ကျွန်တော်တို့ဒီဘောမပေါ့နော်ဘောမဒီဘူလလာစီရဲ့ဗီဒီယိုလေးချက်တော့ကြည့်ကြအောင်နော်ကဲသူကတော့ကိုကထွက်လာတယ်ပေါ့နော်ဟိုတော့ကဆိုသူတို့ဒီရီနဲ့ရီပီးနဲ့ပတ်သက်ဘာမှထွက်မလာဘူးနော်ဟိုနေ့ကကြော်စိုးကြီးကျွန်မတို့အော်ရတယ်ဘူဆိုရှယ်မီဒီယာပေါ်ရောက်လာပြီအကုန်လုံးတပြေးညီဖြစ်သွားပြီအကုန်လုံးနှုံးနေတင်ကုန်တာပေါ့နှုံးနေတင်ကုန်တော့သူ့လေကိုလေဘာမှမသိတော့ဘူးအဲ့ဒါအကုန်ပြန်လောက်အောင်အဲ့ဒါအစိုးရကအကောင်မလို့လုံးရင်ကောင်းမလို့သူဟက်တာကွက်တွေဖော်ပြီးတော့စံပြလေရအကွက်ကြီးတွေဒါအစိုးရစက်မှုလေရဖော်ထုတ်ပေးတော့အတော်ကောင်းပါအဲ့ဒါလိလာပြောတာကဲနော်တက်ကြီးအခုချိန်ဒီဥစားကောက်ကျစ်တော့နော်အစိုးရကိုတိမ့်ဖို့ပေါ့နော်ဒီမင်းအောင်လည်းတိမ့်ဖို့ပြောနေတာဖြစ်ပါရဲ့နော်အဲ့တော့ဘာပဲပြောဒီဘူးလလစီကသူ့ရဲ့အကျင့်ကမကောင်းလားမကောင်းလားတော့မသိဘူးနော်သူတို့အချင်းချင်းတောင်မှလုံးဝမတည့်တဲ့အခြေအနေမှာရှိပါရဲ့နော်အဲ့တော့ဇော်ဘိုးရင်းကဘလို့ပြန်ပြောထားလဲဆိုတဲ့ဟာကိုကျွန်တော်ချက်တော့ကြည့်အောင်နော်အရေးသမားနော်နိုင်ငံဒီတိုင်းပြည်ဒီလိုဖြစ်နေတဲ့အချိန်မှာကျွန်တော်ကပြောရဲလို့ဖြစ်တယ်အဲ့ဒါကိုဘူးလလစီဆိုလည်းမအေးလို့ကြီးရချက်ပြီနော်တဲ့ပြောရအောင်ဘူးလက်လာဆိုငါမင်းကိုတဲကျိတ်တာမင်းမောင်းနာမည်တပီတဲကျိတ်ယောက်ျားတွေပဲမင်းလွတ်တော်တဲ့ဝင်ပြီးတော့မှပြောင်းစစ်ချက်ခိုင်းနေဖွင့်ပြိုးကြီးအသိရနေပြီးတော့မှမင်းကလွတ်တော်တဲ့အမတ်တနေရသာဝင်မဲ့ကောင်းမယ်ဟုတ်တယ်မလားတဲပြောပေါ့နော်ရှောင်းမပြောနဲ့မင်းသိခါရှိရှိပြောရတယ်တိလားဘာလို့လဲဆိုတော့မင်းကဟိုဟိုနေ့ကကြတော့ကြော်မျိုးမင်းတို့ကြော်စိုးတို့တည်င်းအဘမို့လို့ကြည်တာဒီကောင်တွေဘာမှမကြည့်ဘူးလေမင်းတင်တဲ့မင်းရဲ့ post နဲ့သူတို့ post နဲ့တွားကြည့်ပေါ့ကွာကြည့်လားမကြည့်လားဆိုတော့မြမပြီမကြော်မျိုးမင်းနဲ့ကြော်စိုးဦးတင်းမီဒီယာကိုထိတဲ့လူကကျွန်တော်ရန်သူပဲ။တော့ဘာလို့လဲသူတို့ဒီနိုင်ငံနဲ့တိုင်းပြည်အတွက်လူမျိုးအတွက်အမှန်ကန်ဆုံးနဲ့မမကန်လို့ပြောချင်တာ။မားတော့မလို့တော်သေးတာပါနော်။အမှန်ရက်တိပေးနေတဲ့တင်းမီဒီယာတွေဖြစ်တယ်။ဗမ်မလိုက်တဲ့တင်းမီဒီယာတွေပေါ့နော်။အဲ့တော့မင်းကကိုကိုပြောသေးတယ်ငါချင်းသေးတယ်။ဘာချင်းသေးခွေးချင်းသေးအဲချင်းသေးကနေပြီးတော့မနေဘူးတောထဲမှာနေတောထဲမှာသွားတဲ့လားငါတို့ဆိုတောထဲမှာသွားပြီးတော့အဲတက်မလို့သားလေးတွေနဲ့ပူပေါင်းပြီးတော့သွားလူသွားလှုပ်နော်ဟိုစောက်ပါဝါတာမင်းတို့လိုကောင်းနေရှိခဲ့လို့တက်မလို့မှာနော်တိတ်ခါကြတာနော်နိုင်ငံရေးပါလဲမဟုတ်ဘူးကြော်စိုးဦးတို့ကြော်မျိုးမင်းတို့ကဘာလို့ပြောချင်လို့ပြောချင်မှလည်းမသိဘူးနော်အဲ့ဒါကိုစောက်ပါဝါတာအခုကျတော့ကြော်မျိုးမင်းတို့ကအဲကြော်စိုးဦးတို့ကပြောမင်းမဲ့အမျိုးမျိုးအသက်ကြီးပြီးအချိန်မရှိတဲ့ဖားသောစကားဘာစံလဲအောင်ဘူးလက်လာဆိုမင်းငါထဲ့တော့တာရှင်းတယ်နော်ပြောတယ်ဆိုအဲ့လိုပြောရတယ်နော်ဖမ်းလိုက်ဖမ်းကြည့်လိုက်လေမင်းမင်းစားကြည့်ရဆိုဖမ်းခိုင်းကြည့်လိုက်လေဟမ်ပါလေခွေးချင်းသေးလားဟမ်ချင်းသေးဘာချင်းသေးလူမပြောနဲ့လီးပဲရမယ်မင်းလို့စောက်စင်းနေနော်မင်းတို့တဲကျိတ်တာရအောင်ဟိုလိုလိုဒီလိုလိုနဲ့အတမ်းမတူဘူးလေဝိတ်မတူကလေးစကားတွေဘယ်လွတ်တော်တဲ့ဝင်မဲ့အမတ်တယောက်ကတိုင်းပြည်တပြည်ကိုကောင်းအောင်ကြိုးနဲ့အကောင်းဆုံးပြောပေးနေတဲ့လူတွေကိုလိုက်ပြီးပုတ်ခတ်ဆောင်မြောင်းစောက်ယောက်ျားကြီးတံမင်းနဲ့စောက်သက်ကြီးပြီးအချိန်မရှိဘူး။ဘာလဲရေပေးသွားတာလားလက်နောက်ပြပြီးတော့လမ်းလျှောက်။မင်းကိုပဲတမရမှတ်နေလား။မင်းရဲ့တမရမင်းတို့ကောင်းလို့တမရပြည်မြန်မာနိုင်ငံပြက်ပြီ။မင်းအဲ့ဒီတန်ခိုင်ရင်နဲ့ဘွင်ကျိုးကြီးအသင်းထဲမှာရှိနေတာကအဲ့တန်ခိုင်ရင်နဲ့ဘွင်ကျိုးကြီးအသင်းနာတာ။နော်။ဘာအဖားကျန်းလဲ။မင်းမေလို့အဖားကျန်းတာလား။ဟမ်။ဘယ်တော့ဘယ်သူရှိရပတ်စံတစ်ချက်ယူဘူးလဲ။သွားမေးကြည့်လိုက်ရာသွင်းမှာ။မင်းတို့ကတိုင်းပြည်ပေါ်မှာနော်နိုင်ငံအပေါ်မှာလူမျိုးအပေါ်မှာနော်မင်းတို့ဒီတိုင်းပြည်ဒီနိုင်ငံဒီလူမျိုးအပေါ်ကနေဂုတ်သွေးဆုပ်ပြီးတော့မှမင်းနေတယ်မင်းစောက်စင်းရပါလေဟမ်မင်းမိသားစုနဲ့မင်းစောက်စင်းရပါလေလို့ငါမေးတာမင်းဘလောက်ချမ်းသာလဲဟမ်မင်းတို့အခုလို့နေနေတာလေဘသူစီကစောက်ဆန်နေရပြီးတော့နေနေရတော့ဟမ်ငါ့ကိုပြောသမ်းမအောင်ဟမ်ဘာလို့အဖားချမ်းသာလဲဇော်ဘုံရင်တို့တမိုင်းမှာဟဲ့အောင်ဦးသိန်းစိန်ဦးဒီဦးခင်ညွန်ဦးသိန်းစိန်ဦးမေအောင်လိုင်းနဲ့တရတဲနေခဲ့တာကဲနော်ဒါကတော့ဇဝင်းဗီဒီယိုဖြစ်ပါတယ်နော်အဲ့တော့ဒီဘူးလလစီဆိုတာလည်းနည်းနည်းရတော့မှုတ်ပေါ့နော်သူတို့ရဲ့ဘောမတွေထဲမှာဆိုရင်လည်းတော်တော်လေးကို
ရင်းရင်းအဆင့်တစ်ခုရှိရတယ်ပေါ့နော်ဒီလွတ်တာမှတ်တရောက်ပေါ့နော်အဲ့လိုမျိုးလူတော့မှသူကပြောရတယ်ဆိုတော့ဇပွဲအနောက်မှာလည်းတော်တော်လေးကိုအဘရဲ့အထောက်ခံမှုတွေတော်တော်ရှိပါလိမ့်မယ်နော်အဲ့ဒါကြောင့်လည်းသူလည်းနည်းနည်းဖင်ကောင်းကျင်တဲ့အချိန်မှာရှိပါတယ်ဘာပြောဒီမှာဘောမတွေကတော့အချင်းချင်းကိုက်နေကြပြီနော်အဲ့တော့သူတို့လည်းသိတယ်နော်တယောက်နဲ့တယောက်မွေမွေချင်းချီပြီးကြရတယ်နော်တယောက်နဲ့တယောက်ကမကောင်းတဲ့လူချင်းချင်းအဲ့တော့သူတို့အချင်းချင်းသာဟိုကဲဒီနေ့ညပိုင်းသတင်းလေးတွေဒီလောက်ပဲဖြစ်ပါတယ်နော်စာဆုံးကြည့်ပေးသူရောက်စတဲ့သူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပြီးတော့မဲအောင်လိုက်စစ်ကပ်ပြီးဒီရေဘေးဒုက္ခတွေကနေအားလုံးပဲကင်းဝေးကြပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ